ငင်းငယ်ခရိုင်ပြန်ကြားရင်ပြည်သူဆက်ဆံရေးဦးစီးဌာနနှင့်ငင်းငယ်မျိုးအမှတ်3လူကုန်ကူးမှုတားဆီးနှိမ်နင်းရေးတပ်ဖွဲ့စည်းတို့ပူးပေါင်း၍လူကုန်ကူးမှုတားဆီးကာကွယ်ရေးအသိပညာရေးဆွေးနွေးပွဲတော်ရှိုးကိုယမန်နေ့နံနက်7နာရီအချိန်ကငင်းငယ်ခရိုင်ပြန်ကြားရင်ပြည်သူဆက်ဆံရေးဦးစီးဌာန Community Center ခန်းမတွင်ပြုလုပ်ခဲ့ပါသည်ကျွန်တော်တို့လူကုန်ကူးရဲ့သမိုင်းကြောင်းလေးကိုနည်းနည်းကျွန်တော်တို့ပြန်ပြောရမယ်ဆိုလို့ချင်းကျွန်တော်တို့ရဲ့ကဘာကြီးပေါ်မှာပေါ့နော်ကြည်ကျွန်စနစ်ဆိုတာရှိခဲ့ပါတယ်ပေါ့နော်အဲ့ကြည်ကျွန်စနစ်ကလွန်ခဲ့တဲ့နှစ်ပေါင်း100လောက်ကကွဲပြောက်သွားခဲ့ပြီးတော့1980ဝန်းကျင်ကမှခေတ်သစ်ကြည်ကျွန်စနစ်ပုံစံနဲ့ပြန်လည်ပေါ်ပေါက်လာခဲ့ပါတယ်ခေတ်သစ်ကြည်ကျွန်စနစ်ဆိုတာကတော့ကျွန်တော်တို့လူကုန်ကူးခြင်းပဲဖြစ်ပါဒီလူကုန်ကူးဖြစ်ပေါ်လာရတဲ့ကမ္ဘာမြင်သုံးသပ်ကြတဲ့အဓိကအကြောင်းချက်တွေကတော့ဘာတွေကြောင့်လဲဆိုတော့ကျွန်တော်တို့တိုင်းငယ်တဲ့တိုင်းစီးပွားရေးကွာဟတာတွေနိုင်ငံရေးမတည်ငြိမ်တာတွေပြီးလို့ရှိလို့ရှိရင်ဒီတဘာဝဘေးအန္တရာယ်တွေပြီးလို့ရှိလို့ရှိရင်ပေါ့နော်ဒီကြားမှဥယျအချိုးအစားမညီမျှမှုတွေဒီဟာတွေကြောင့်မို့လို့ဒီကဘာကြီးမှာ1980ဝန်းကျင်ကလောက်မှာဒါလူကုန်ကူးမှုဆိုတာခေတ်သစ်ကြေကျွန်စနစ်ပုံစံနဲ့ပြန်လည်ပေါ်ပေါက်လာခဲ့ပါတယ်ပေါ့နော်လူကုန်ကူးမှုတားဆီးကာကွယ်ရေးဆွေးနွေးပွဲတော်ရှိုးတွင်အမှတ်3လူကုန်ကူးမှုတားဆီးနှိမ်နင်းရေးတပ်ဖွဲ့စီဒုတိယရေးမှူးနေလင်းကလူကုန်ကူးမှုတမိုင်ခေတ်သစ်ကြေကျွန်စနစ်မှာလူကုန်ကူးမှုဖြစ်ပေါ်လာခြင်းအကြောင်းလူကုန်ကူးမှုဥပဒေရေးဆွဲခဲ့သည့်ခုနှစ်နှစ်အချိန်လူကုန်ကူးမှုတိုက်ဖျက်ရေးနှင့်အထိမ့်မတ်တွင်ပြုလုပ်သည့်ပြပွဲများဟောပြောပွဲများအခမ်းအနားများအကြောင်းယနေ့ခေတ်လူငယ်များအနေဖြင့်အွန်လိုင်းအသုံးပြုပြီးလမ်းမမရောက်စေရေးအသိပညာပေးခြင်းလူကုန်ကူးမှုခံရသည့်အနေအထားများစတဲ့အကြောင်းအရာများကိုဆွေးနွေးပြောကြားခဲ့ပါတယ်။ညဉ့်ညံခရိုင်ပြန်ကြားရင်းနဲ့ပြည်သူဆက်ဆံရေးဦးစီးဌာနအနေဖြင့်ပြည်သူများအတွက်သိပညာပေးဆွေးနွေးပွဲတော်ရှိများကိုအွန်လိုင်းမှတစ်ဆင့်ရိုက်ကူးထုတ်လွှင့်ပေးလျက်ရှိကြောင်းသိရပါတယ်။ကျွန်တော်ကျော်စွာပါ။